ားလုံးပဲမင်္ဂလာပါကျွန်တော်ဒီဘလော့လေးပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ကပိုတိုရှိမဟုတ်ပါဘူးကျွန်တော်တို့ဒီဖူဘလော့လေးကျွန်တော်စားရမှာဖြစ်ပါတယ်ဒီနေ့ကကျွန်တော်စားပြမှာဖြစ်ပါတယ်နောက်နေ့ကြီးကျရင်ကျွန်တော်ဖူဘလော့ရဲတဲ့ခါကျရင်ကျွန်တော်တို့မော်ဒယ်တွေကစားပြမှာဖြစ်ပါတယ်အခုတော့ကျွန်တော်ရင်စားပြမှာဖြစ်ပါတယ်အားလုံးလည်းတည့်တဲ့အချိန်ပဲဒီဆိုင်လေးကတော့ကျွန်တော်တို့မူကထားစားမှာဖြစ်ပါတယ်စုံမှတ်ပါထဲမှာဘလို့ရှိလဲပြီးတော့အပါလေးရှိလဲဆိုတော့ကျွန်တော်လိုက်ပြမှာဖြစ်ပါတယ်အားလုံးပဲလိုက်ကြည့်ပေးကြပါไบปี่บ่เลยเปียจูนเยแก้มบ่เว้ซ้าไหนเนาะเนี่ยเยแก้มซ้าอยู่ไอ้ส่องเยแก้มซ้าอยู่ว่าหิงเดี๋ยวไบช่องว่าเลยจูนเนเน่ซ้าบ่อีนี่แท้ชื่อดีบ่ะตัวเฉิงกั้นแท้ไม่ชื่อหว่าซ้าสุดเหรอเปียเนี่ยเยแก้มยัดตาบ่ก้องล่ะဒီကဲမှုတစ်ခွက်နဲ့တည်းအောင်တော်တော်ကောင်းနေတယ်အဲ့တော့ကျွန်တော်တို့ဟုတ်တယ်ဗိုက်ထားစားမယ်လိုက်ကြည့်ပြီးပါ